sai ba le a la ao cha ni yau bi ya tong cha bi ya ma ma tong cha da nya long la he nya u ma nga ma pa sa ma ba lo nya long la he tong cha bi cha dao su ni ko ma u cha le ang la la no le ko ga le这么马上才一把来，刚才的。我包了。包了，明哥。哎，成了喽！你干啥呢？成了喽！这么买来让我包。我没有啊，我说。你来嘞，好啦。没骂他，第一次干嘛？没鼓励他们说些，哪里样些？没呀，白呢？都嘛鼓励他们呀？没有，他们先别骂了，来开，来开。一岁干嘛？那苦米也没呀，没苦米吃了没呀？没米丢丢。一岁干嘛？那人家生出来，家务家务。哎，那家务属于呢？家务忘了呀？妈咪无属于呢？妈咪呀，哪里个？喂呀，不拿来你咋留着？没搞了，不要再没搞了，不要再搞了。
இங்க வேலை செய்ய சொன்ன நீங்க யார மறைக்கிறீங்களா? மறைக்கலன்னு சொல்லுங்கடா, சொல்லுங்கடா. போட்டு நீ லாமரோ செய்காமா கூலி தாம மீனும் தாமலா ไม่รู้หรอกอ่ะตบเลยไม่รู้หรอกเราไม่ใช่เนี่ยมาลุงเลยกูลีทันนี่พอได้สิโยล่ะไม่รู้สิจะตะเปียงมาคงสิไปกองทําเลยเปียงตัดติชิชิเปียงโตทําเลยจ้าบุรี ยืนอะไรขึ้นมาพังก่อนยืนอะไรไม่ยอมพังก่อนมาพูดบอกเลยไม่ยอมพังก่อนมาพูดบอกเจ้าเจ้าเราเสียใจเลยนะเนี่ยเราเจ้าเจ้าเราพังก่อนมาพูดบอกนะเนี่ยพาไปสิป่ะจ้าโอ้โหโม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 เจ้าเจ้าเราพาไปเลยเจ้าเจ้าเราพาเราดูว่าไม่เอาดีด้านนี้ต้องพาไปเลยเนี่ยโอ้อะไรเขาเล่าเสียใจมาเลยเจ้าเราพาไปเลยโอเคยังไง ปากกิจ้าโอ้ตอนนี้เชียงไว้มาปะสั่งงาเราดูตัวละขมย้ามาละหึเฮาเด้ไม่ปาลุจิโอ้เจ้าเราบ่มาลุจิมาบ่เจ้าเราไม่ติดลุไม่เมยดาบ่ครับเนี่ยไอ้กองตะเป้นี่เนี่ยมาไม้เยอะดูไม้หมดกูตะเป้เนี่ยไม้เยอะเมย์ดูไม้ลงซาเนี่ยเมย์ไม่ชวนลุซาพาเตลุซาเฮ้ยไม่ปาเด้อเฮ้ยบ่เปียบ่ครับเนี่ยโอ้เจ้าเราบ่มาบ่เปียบ่ครับเนี่ยโอ้เจ้าเราไม่ติดลุเปียบ่จาบ่ครับเนี่ยฮะโอ้เจ้าเราเสิบซัวบ่นะครับเนี่ย ไม่ยอมจ้างหรอกนะฮะไม่ได้งานกูเหี่ยวได้ด้วยยังไม่พาลงเลยไม่ใช่มาดาชีอะไรกว่าไอ้ปลอกตัดดิชีอะไรไอ้พาลงเยอะอะไรเงาอ๋อมาทำไมถึงมาทำไมโทรมาหาเราปลอกตัดอะไรเงี้ยเฮ้ยเจ้ามาหน้ามาขนาดไม่รู้เสียอีกเงาด่าเนี่ยโทรมาลุลุงเงาโกโก้กับใครจ้ะไม่รู้อารมณ์ยังไงเนาะ Yeah, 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 y
ตัวเราแค่ตาเลยมิ้นท์อสวนเนี่ยมูเปลี่ยนเอาไม้เปลี่ยนอุ๊ดดิอุ๊ดดิเว้ยตัวเราทุบท้าได้อุ๊ดดิโชว์พ่อยังไทเทเนี่ยปิดตามิ้นท์คันมาเออพวกพี่พี่เราท้าไล่ดอถ้ามันผิดจังเนี่ยงาบ้ามันไม่จังจริงดิเวทนาที่มาเรียนพี่มาหมดสิอ่ะรู้เลยเราก็สันนิษฐานเนี่ยตัวเราพ่นท้าซะตัวเราหนูได้อยู่เว้ยเราอยู่ยังอยู่พออยู่ส่งจริงส่งจริงนี่จังมาสิอุ๊ดดิสิเราก็บีบปูซูซูล่ะมึงเออมิ้นท์เนี่ยบาลุจ๋า ครับเจตนาเนี่ยพี่มันเนาะบ่กูว่ะเจตนาเนี่ยพี่มันอ่ะดีกากาไซนี่โหมิ้นท์ตั้วเสียมันรู้อ๋อมิ้นท์မြန်မာတွေပိုင်เนี่ยတပိတ်ဆိုင်တွေပိုင်ရှိဘူးလို့တယ်ဒီကဖေးဆိုတာကအိန္ဒိယလာလေအလေးထားတကူကတို့မြန်မာနိုင်ငံရှမ်းပြည်မှာလည်းဖက်ကောင်းကောင်းထွက်တာရှိတယ်အဲ့တော့မြန်မာလူငယ်တွေထိုင်နေအောငမြန်မာလက်ပေးဆိုင်ငါဖို့ဟာဟောလို့ဟောလို့ဆက်ပေါ့ဗျာဟောတာမလို့ဘယ်လိုလဲဘယ်လိုလဲ
ွားချီပွားပဲအဲ့ဒီအရင်နှီးရှိမှလူဖြစ်မယ်ဆိုရင်မမွေးခင်နဲ့ငါပြန်သေးလိုက်အရင်နှီးကငါအုံတော့ငါအေအာစံနေအောင်နေရအောင်အဲ့ဒီကဖီးဆိုင်ရဲ့ခလန်းနာရက်ဆန်အရေးကြီးကြဟောဆရာအဲ့ဒီရက်ဆန်မဟုတ်တာအကုန်ရရက်ရမကောင်းလဲမိမရဂန်ဂျာရပိန်ရအဲ့ဒီဆိုင်ရောငါစီရကောင်တော်များများပြည့်စည်နေမင်းတို့လည်းတွားကြရမယ်နော်မဟုတ်ပါဘူးအဲ့ဒီဆိုင်ငါဝယ်မယ်ဆိုင်ဆိုင်မလို့ထင်တယ်နော်လောက်ဘက်ကမှလူမိုက်တိတ်စီကိုလည်းဆိုင်ရင်ဖြစ်နေတော့လွလွနဲ့ရောက်မှာမဟုတ်ဘူးသူလိုချင်တဲ့ဈေးတဲ့ငါပို့ပေးမယ်ကွာဒီကောင်ရောက်အောင်အဲ့မလွယ်ဘူးဆိုတဲ့ဆိုင်ကိုငါကိုယ်တိုင်လိုက်ဝယ်တိတ်ဆိပြောရစီရမစိုးပါဘူးရက်တရလည်းပြစ်စားရပြီးတော့ရေးရကျုပ်ဆက်ပြိမ့်ပြီးရေးရလောက်ဘယ်ပါလဲအဲ့ဆိုရင်ကျုပ်ဆူလည်းစင်းနေရောင်းလိုက်ပေါ့အာတော့ဘယ်ဖြစ်မလဲဘယ်ဖြစ်မလဲသူတို့တိတ်စင်ကလမ်းမတော့ကိုဘူးတူကြောက်လို့စိုင်းရုံးနေပါလားစာဘယ်ဖြစ်ခါလဲဖြစ်မခါဘုရားရှင်ခင်ဗျာဗာပြစ်ခြင်းလဲဘလောက်လဲဆိုရောင်းပါတော်တခုတောင်းဆိုခြင်းပြီးစီကိုပြစ်တာတယ်ညမတော့ကိုဖူးတည်းရဲ့မျက်နှာလက်သီးနဲ့တုံးချက်ထူးမှုခြင်းလဲခင်ဗျာဘာလို့ဟဲ့ဘာ
俺们老婆的面呢，我偷不进了。俺们老婆的面呢，我来偷不了，就丢在洗衣机了。都来丢了，明天追不进了。是吧？是吧？就偷。就把俺们老婆的毛病没，可明天我恁俩今天呢，都要毛，都要偷，别的啥不要。俺们就给他偷了呀，就都要给都要给偷了呀，咱们就是要让他体面。管那两个。 要没有面来抽了，干嘛的嘛嘞？哎，我铺地干嘛嘞？呸！你看，我铺地也面来抽嘛。哦哦。啊啊啊啊！你都吃啥？我都吃完。那就怪嘞，就路进来要。连胸过胸了，我不。 就是那表，那表，抽烟，不对的，哪一个？你看啊，哈哈哈哈哈哈！哎，是人家弟弟呢，你弄这看呀？你怎么那回事？哪里有？ 车里的呢，没有把上背开了。这边干家人家第三来，没有那么对劲，我没办那笔事的，得哭嘛，那么对劲。你得叫你了，哪边不露？你们说什么呢？ 表明的话，你讲我别信你，别讲我那个，我，我对我别信不是，没用的在那边，我，爸那，我好不玩了，俺们来说，我对俺爹还记得不？俺爸都还没表。 马路啊，不是，你把三轮的那布布来。啊。
ตั๋วลงมาแล้วเปียวเราจะได้มาเตี่ยวต้องอะไรไม่ตื่นเลยตันต้องไม่เห็นล่ะเอ้ยโหดเลยโพดีสุดแล้วกองนี้เราเส้นแต่ตัวเราวนแล้วตันต้องไม่เห็นอ่ะที่ก็จะได้ ကျွန်တော်ဘာမိမဲ့ကိစ္စတခုပေါ်လာရရင်ရှင်နေဟမ်ဒီဘောဘာဘာသိလာလို့ဆိုရဲ့လေတက်တက်တက်ဆုံးနေပါစေပါခိုင်းရတယ်ကြိုးတန်တုံကမြဲငါကိစ္စမဟုတ်ပါဘူးကွာအဲ့ဒီကသူကိစ္စဟာနားလည်းစင်နေပါဘူးဟာဘလို့ပြလာလဲကားလာလူမကြီးဒုံကြီးထောက်ပြီးမြေမကောင်းရှင်မကောင်းနဲ့ဘာဖြစ်တာလဲအေးငါလာအဲ့ကိစ္စပဲဟာဘလို့ဘောဘတ်တော့ ¡Vamos! มินโนเบกะมะมาราตีจ้ะล่ะตีจ้ะมาเลยครับจ้าเบ้อไหนตรงอีซีเออบ่งาเมียล่ะมินโนสิย้องตัวไอ้เฉยมาอะเยตอกท้าล่ะไม่ตอกท้าล่ะไม่ตอกท้าไม่ได้ฮะจนสิทธิ์พี่ก็อยู่กูนี่กูนี่บ่มาลงบ่ทาวตีจ้ะว่ะตรุกูย้ายลงได้ท่ากะชื่อใบงาโพธิ์ทองงมุลุตีอ่ะโพธิ์ทองงมุโอ้เมทอก ตัวเราโมกะรุนี่มันคงไม่นี่มันเสียอย่างตัวเนี่ยเมียกูนั่งว่าล้ําไม่ต้องพูดดีๆล่ะรู้มั้ยไม่เอาดิดีกว่ารู้มั้ยแล้วเราพูดดีมีมีล่ะบาปูแล้วเราพูดดีก็งาเว้ยตันตุกกับเมียเลยสมิงล่ะตันตุกกับเมียสอแล้วดูไอ้โมกะรุ ไอ้โมกะรุยังไงลุยอ่ะแล้วเราพูดได้ซะงาเว้ยเออสั้นจริงเลยป่ะสั้นกูงาอย่า
Ini baru elu juga. Ngalir dia, minum bapsi lu jahil lu dah. Tu, cina siapa orang yang muka ini lu dah? Lu, lu, tu bodoh orang yang muka cina siapa tu kan? Bodoh orang yang muka. Bodoh orang yang muka ni kan? Yang new yang sama macam ni, tu macam elu lu dah. Malay ni no. Amo mo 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 Malay Malay, tukar bola. Tu bodoh orang muka, tu cina siapa? Kudu lu. Lama lah polis dah, dah nampak cerita. Ah, tu jauh masuk lu le. Nampak tu nampak lu masuk cukan. Tu nampak lu masuk lu. Cukan, cukan. Saya kata aku, tu saya kata awak TV, Malaysia, Bodoh Kamu Si Boleh. เราจะไปช่วยที่ไหนได้ก็สุดท้ายพอดีเราเอาไปดูสิ่งของสูงในงานในใจมาบางอย่างยุ่งยากสามมันแค่เราไปดูที่ไหนเสียมวยสิไปดูเป็นยังไงสิเหนื่อยหรือเปล่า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 เสียมวยสิไปดูเป็นยังไงสิเหนื่อยห
不是俺们背下来，没听见来听懂没有？哪里？都俺有生靠近的收入线，都得背第二股为皮皮，俺得背第二股为皮皮，他妈妈我得差路第二股为皮皮，啥背开哪没为皮的？第二嘛，俺们没么把的。哪里多啊，姐们？今晚我让我母儿得背路叫来，再打嘛路叫来米，那不咯？这样我来讲的话，如果你李大爷那手机就刚动了没？我啊，我让我母的辈子多为老的话，就那我老了嘞，他们绝对不想。高米嘞，你到了。家在嘛，土面嘛的太阳啊，伢妈的背山是被破来着，啊，老西的土面嘛的在外头露牙家，我他们在破门说了，啊，老西的土面嘛的，啊，老姑爷大家变了不乖，哎，谁话伊在带的父母官呢？过路有间上小院来家的，后面大路口的乖，大路。为了你让我没有接下来请人杀你啊哭亲一句先不要叫我哭了问句了还是接住你怎么没保护呀啊哭啊啊为了你就没在你朋友嘛先不要你叫我帮他你说说感情那边的配料高明的老婆的朋友说的哎这边面那边所以你太多看的他你妈别啊西瓜欧沙都得拉比所以他带开多西家呗还是有带开皮拉人多的妈妈那里那么皮心们呢没打的呀呢估计咋的呀西单点比皮心不多朋友带多你来的吧哎哩西瓜强大的情况嘛朋友的地面也没把谁都看得中的看朋友的地面多把你还有皮皮哩朋友表的是高我阿弥达利亚，你来说，用老板你的卡耶。阿弥啊，现在没事的，是家里。为了现在嘛，蛮好的呀。现在要来，为了技术性。这天嘛，查的，你那达利亚的嘛，对呀。大度，大度，大度。
ကျွန်တော်ဒီလက်ချင်တယ်တော်တော်လေးမစ်ကိစ္စမရှိဘူးကျွန်တော်လည်းငေးလာတယ်ဘယ်လိုတင်လဲဟုတ်တယ်ဟုတ်ပါစီလီဟုတ်တယ်ကျွန်တော်ကြည်တော့ကျွန်တော်ပတ်စံဘေဘီခိုင်းကျွန်တော်ဘာမှမစူလုံးမှာမစားကျွန်တော်ဓာတ်ပတ်တရားပတ်စံဘေဘီခိုင်းကိုကျွန်တော်လုံးရကျွန်တော်ကြည်တော့ကျွန်တော်ဘာမှမသိဘူးအေးပတ်စံရလို့လုံးတာဆိုပေမဲ့အဲ့လောက်အောက်တန်းကြားတဲ့လူကိုယောက်ျားတွေမလုပ်နားလေကျွန်တော်မသိလို့ပါဆရာမကြီးကျွန်တော်တောင်းပါပါကျွန်တော်မသိလို့ပါအဲ့ကိစ္စငါနဲ့မဆိုင်အဲ့တော့မေဖိုးတေကိုအယိုးသားဆုံးဖြစ်အောင်မရှင်အရှင်းနိုင်ရင်မင်းနဲ့စောစောရထားနဲ့မရန်ကုန်ကထွက်မထွက်နိုင်ရင်တော့မင်းအသက်ကိုငမိုးကဘယ်တော့မှပြန်အမ်းမှာမဟုတ်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာမကျွန်တော်ကိစ္စကျွန်တော်တာဝန်ယူပါတယ်ကျွန်တော်ကိစ္စကျွန်တော်ပြေအောင်ရှင်းပါမယ်ပြောင်းနေဒီကောင်တယောက်တာဝန်ယူပြီးပိုးတိတ်စီပို့လိုက်ယောက်ျားဆိုတော့လုံရင်ခံရရတယ်ကွာမစံရရင်မမစိုးလုံမယ်ဆိုတော့ဂုံတိတ်ခါရှိတဲ့လူမိုက်မဖြစ်နိုင်ဘူးတော်တော်ပါဆရာတော်တော်မလို့တော့ဆရာတော်တော်မလို့တော့ဆရာကဲငမိုးစီပြန်ဖို့လားငမိုးငါဘက်ကနေအထင်လွဲတာကြီးစောကားတာကြီးရှိတော့ငါဘက်ကနေပြန်တောင်းပါမယ်ငါပစ္စည်းတစ်ခုပေးလိုက်မယ်အဲ့ဒါယူသွားတော်ပြီလေဟောရတယ်ဟောရတယ်ခံလိုက်မယ်ငါ့ကိုတခုတော့မြေပြန်လို့ပဲမင်းကိုပတ်စံပေးပြီးခိုင်းနေဆိုရဲဓာဘတေကိုငါတွေးချင်တယ်သူနဲ့ငါနဲ့တွေ့ရမယ်နေမျိုးသူကစိတ်ကြိုက်ရွေးလို့တွေ့ရမယ်နေရာငါရွေးမယ်အဲ့နေရာဒီတော့ရင်သူတို့ဘာမှလုပ်ဆံမလို့လက်တုံးပြန်ဆံမလို့အေးစေးပြန်စိတ်မကောင်းပြန်ကြလာအေး
你把皮都别在那不会再留起来嘞。他把等于说南门有阿门南，没留在多少，现在没修啊。哎呀，现在没修不拢空，哎呀，我搬那点都空了。就苦了搬那路嘞，你去一天再去的那不？就苦那点样些啊，过年刚路就苦了。比如。ชกกูเรียนอะไรนอกไปมานำเอจีลาเร่ลามารู้คู่ดีสุดบาเล่ที่จะได้ว่างเลยพี่อ๋อจ้าชกไปเนี่ยไปเนี่ยที่บ้านมาเลยสุดไปเนี่ยสบายชกไปเนี่ยสุดละมาโกลันนี่สปาลันที่没那么白那点呢，你家啦，白那点回来呢，贵下的都完改了，啊，哎，玻璃出来牙咯，牙细的也个牙也白的。跟我进来。刚我路的，伢又忘记你家了。哎，路的呀，好的面条嘛，他们伢讲俺们啦，就讲俺们啦，不要恁今天上不了你家来着。哼，面条嘛，他们伢讲俺们说了。ตู้ดรวยก็มาขนาดตัวดิไอ้รอดีป่วยฮะขมยานเนี่ยเจ้าเย่คงติดขาเตียนให้ป่วยเลยเฮ้ยบ้าดิคงติดขาสุดสักลงอ่ะไม่ประจันเนี่ยมันดังอู้มาเบี้ยวเนี่ยสกายอยู่งาอ่านอ่ะลูกอากูไม่ไปในเที่ยวงาเยาว์นี่ไม่ใช่มางาเยาว์นี่ไม่บาลูกไม่มาลูกงาเล่ามาเนาะขมยานเจ้ากูพูดเราเลยท่านเนี่ยขมยานเนี่ยจะเป็นจอยเย่เจ้ากองนี่กูลองให้มาเทียบนะขมย่าเนี่ยเล่นเล่นโชคานะให้นักกองตีขมย่าตีเดียวเด้ขมย่าตีวิสุยนอเบียน้ำมันรอพูดที่สุดเลยกองตีใครจะทราบอีกบ้างป้าเต้นี่งานยาวใจเอาไม่รู้นี่ไม่มาหรอกไม่มีอะไรกว่าไอ้หลวงนี่งานมันลาวงานเตี้ยมันมาจ้าวนี่งานลาดูอย่างงานเสียนี่เด้ไม่งานเนี่ยมันจ้าวกว่าแกงาจะไปดีด้วยมีงาบาลูอ่ะมีงาตั้มจะลูตั้งเลยเขาดีดูดีมีอะไรใช่ไหมเขามีอะไรจุดตั้งเลยจุดไม่ยากมากโอ้ยเมียนเต็มเลยมีอะไรใช่ไหมจุดกันลูตัดยากันพี่บีโร่จุดพังกันมากโอ้ยไอ้โร่จุดก้าวมุ่งส่งเขามีอะไรอยู่我里养个米鸡嘞，我，他们家人成家了。俺里养个米鸡也见面嘛，就得他的了，伢一些。他们家工地卡着着，阿哪玩意儿？妈的，没挨工地卡，怎么表完嘞？龙安打的家没人表嘞，没拿来的工地卡。哎，你刚才个路的呀，你阿老哥没有表呢？俺都包包的，工地卡，不挖的窟窿子。俺拿来他的工地卡是吧？不挖的窟窿子，路他妈的窟窿多。去，空下头来，空下来不？我的爷，阿喵喵，阿喵阿喵阿喵。大哥，我的哥，哥打败哥，哈！哎，刘家打败这一哥，打败这一哥。哎呀你，你老爷有比多大的手头没？东爷家的这干嘛偏薄没？没弄生意了大家。
Namaro Bodhi, sepalan segama Dewi Ikoa. ทับอ่ะโอ้ว่าแล้วงูมีเทมอ่ะแล้วมันกูตีว่าได้สิป่ะตีจ่าเลยล่ะอ่านาเรียนเซนนาเรียนเซบาดีด้วยปู่เนี่ยด้วยกูอ่ะเราเสียดีแต่เจอได้ไม่อยู่กูแต่ไม่เตียงแล้วเปียกๆกูน่ะเดี๋ยวมาอย่าซวยมาเหนียวปูพี่เนี่ยแล้วมันกูเยอะเอาไม่เอาซื้อเงินมาอ่ะไปไปเลยโอเคงั้นเนี่ยล่ะมันนี่ไม่ติดเกี่ยวแต่เลยกว่าที่ก็ได้เกี่ยวแต่แกเออ เอาเดี๋ยวเราไปน้าตัวเราเนี่ยเราชอบที่ไหนไหมลิ้นเอาลูกโคดีแล้วฟานาสิกามาปอลามันละดามมุกดามมุกสิกามาปอลามันละสองที่ไหนบ้างบ้างใช่ไหมลิ้นพี่เอ๊ะน้ำมันเราโคดีโอ้ยหมดน้ำมันสิกามาเราเดี๋ยวเราชิมดิเอ๊ะไปเลยกว่าอะไรแต่ข้าวเนี่ยจ้าสุยผมไปจ้าสิยาข้าวเราไม่มีปูอยู่บ้าง เดี๋ยวนี่เลยเฮ้ยเอาบ่บ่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 เดี๋ยวนี่เลยเฮ้
เมย์ไม่ใส่หัวตัวเฮ้ยเดี๋ยวพี่เจลูกกำลังเล่นไอ้กูมาเนาะแต่ยังไม่เจอเลยหรอกเนี่ยต้องทำยาวาบีต้องตัวเล็กต้องตัวใหญ่ Tak nak ulah, tapi tuan ini apa?
ကျုပ်ကြီးတို့ကိုလိုနေလာကြတယ်လူတွေတပည့်တွေဘာလို့မဟုတ်ပါဘူးကဲဒါပါတော့ကျုံနာမယ်ဝင်လဲမှတ်တာဌာနာဥမောင်းညွန့်တယ်ကျုပ်သိပါရဲ့ခင်ဗျားကလည်းကျုပ်သိပါတယ်ကျောက်ကလည်းဒီလိုအင်မတန်ဆိုးအင်မတန်မိုက်ပါတယ်ဆိုတဲ့လူတွေနဲ့တွေ့ချင်လို့ကျုပ်ကြီးနဲ့ပြောင်းပါ ထနာကိုကျုပ်ကိုတွေ့ခြင်းနဲ့အကြောင်းလူရင်းပြောပြမင်းညကဒါဘတ်တင်ဒါထိုးခံရသည်အသက်ခံရရတယ်အဲ့ဒါခဏပြေးဒါတော့ဖျက်ပါလိမ့်ဟုတ်တဘောကြပါဒါဘတ်တင်ကဒါထိုးခံရပြီးသိရတယ်ဆိုတော့တကြဒီပါကျုပ်မေးရတာဖြေပါခဏသိလားမသိဘူးကျုပ်လုံးနဲ့ကျုပ်ကရှုပ်နေတာ မင်းကဓမ္မယုံမှာကျုပ်ရှိနေတယ်ဘုရားလူကြီးခေါ်မိရပါတယ်ခေါ်လေဓာဘတ်သိန်းနဲ့ခင်ဗျားနဲ့ပြဿနာအကြီးကြီးတက်နေတာကိုမြင်နေတက်တယ်အများကြီးရှိတယ်အဲ့ဒီညမှာပဲဓာဘတ်သိန်းဓာတ်ထုတ်ခါရပြီးသိတယ်ခင်ဗျားကလူကအာဌာနာကိုမင်းတို့တောင်းရှိတဲ့လူတွေစစ်စစ်ရမယ်စုံစမ်းရမယ်ကိစ္စပဲ จุบโยนနေတာတော့จุบမတတ်ဘူးဒါပဲအေးခင်ဗျားမတတ်ရင်ခင်ဗျားသဘဲကြောက်ရောက်နေကစတ်ဒါမျိုးတွေဆိုတော့ခင်ဗျားတို့အချင်းချင်းလုံနေကြခိုင်ကြကိုဖိုးကြည့်ခင်ဗျားသိဖို့သိရကြောက်လားမသိဘူးဟိုဌာနဝင်ကြီးစုံစမ်းလိုက်จุบတပည့်တယောက်ကတတ်တာတေးကြတယ်ဆိုရင်အဲ့ဒီကောင်ကိုဌာနဥမင်းလက်ထဲကိုจุบကိုယ်ရင်အပ်မယ်ကောင်းပြီ แต่ถึงชอบจาคันๆยังไม่รู้ไม่ใช่เลยเค้าไม่รู้พี่อูหมดไกลมาละมาโอ้โหดิเค้าเนี่ยจุตะนี้นี่มายินใส่ไม่ตุ้ยบาสิเนี่ยลูกจุสิดอง ကျုပ်ကလည်းဌာနကိုမင်းကြီးကိုဆူတောင်းပေးပါလေဒီအခါအစ်စ်ကိုရှာဖွေတွေ့ရှိဖန်နိုင်ပါစေကုလိုမျိုးမဆိုင်တဲ့လူတွေဟိုလူခေါ်မေးဒီလူခေါ်မေးမဖြစ်ပါစေနဲ့ဆူတောင်းပေးပါလေကျုပ်ကိုခွင့်ပြုဟုတ်မယ် ထားချရာရှိရောဘာများမှားလဲရမလဲရှိပါမင်းစီကနေတော့ ပါမှာကိုယ်ဘာလုပ်ပြန်ဘာလုပ်လဲမြန်ဖြန်ကြရင်ဓာဘသိန်းအတူဝချမ်းအဲ့တော့ဓာဘသိန်းဘက်ကကောင်းနေအန်ရမပြောင်းသူ့ဘက်ကနေဒီပနေရောက်တောင်းချပြန်ပြန်ဟုတ်တယ်ကိုယ်အဲ့ကိစ္စလည်းကျွန်တော်နည်းနည်းတော့စိတ်ပူကျေးဇူးများရင်တင်တယ်လို့မင်းစီကပြောလိုက်လိုပါဘူးလို့နော်ဓာဘသိန်းစီကောင်းနေလောက်ကတော့ ဟုတ်တယ်ဟုတ်အခုတော့လေမောင်ညိုကန်တော့လေလဲတာပဲမောင်ညိုခိုးတော့လေကွဲတာပဲမင်းဘာတက်နေသေးလဲမင်းဘာတက်နေသေးလဲဟဲ့လူမိုက်ဆိုတော့ပါလေမင်းမောက်ပြောတာကြောက်တော့တော်တော်မောင်ညိုတော်တော်မောင်ညို
没有爸妈变不了奶奶路，你要破一头子路头，对里店里的瓜果，对里店里的没有没，路卖出来不？俺有啊，有，路里也背他，没有说出来的，有人参干我，俺讲别的好不？俺啊，一年半年的，没说出来，俺看。哎，没了不没事了，你到底一套他们修什么阿别了？啊，别没修的路，没啊别别呢，没多少路的。哎，你那欧毛破地呀？啊，那没有特别歪，破地是来干嘛？路条我那个你抢不打那么多。没路了，路要不打了没？所以你那钱上些，还路拉些，打那个土边没？哎，俺家那位，那叫我打那土来搞路，那么叫毛来搞过，搞不赢。你嘛在这里偷家没修，我受不了。那得看，变宋家的呀。那得看变宋的，明天我第六天没钱来追着来。我的。南门破地，飞来瓜！你他妈南门破地系列是哪里？飞来瓜！没人就买点手，谁也想笑，飞来瓜！嘿！哎，马队长，那马队长，他那兵长做过表了，三十万军人家农民的，三年嘛啥人都死的，表肯定马队长的，没掉路，破地有靠背，破地的什么？俺表妹。破地那么多钱，俺这一年的白要那多少啊？哎路，走路是也没修，走路没修，走路啊走路是也多，在北海的路里，看人家把给啥钱的，把别人那钱的，走路二路新北路呀，给表。这个你有公安的毛你也得，哎大将，就哎俺们西凉伢的，就我们西中，偏了偏的要不，就俺也没毛。为什么你骗我保定的人？看人家表了，慢没了。二弟讲白头嘞，阿毛，你在吗？他们二弟呢？二弟讲我扣钱来了，就都是要破地扣钱了，表。第一年嘛，四月到，第二年嘛，五月吧。他们表在哪个就偏新北没？第二年二弟讲就要杀他们，他们没那边交了，就变了。就都是要破掉嘞，不要别他嘞。看明阿弟他不啊？破掉说了，阿妈的要都你都喊嘞，偏心嘞，路卖说嘞不会，都把他都要啊。没要嘛？闹得卡，路在没修嘞，路里路第三线嘛，拉毛嘞，哪来了？一百块。看明阿表在哪屋？偏心没没？看明阿断了。一百块。我要要吧，哎，我一个万一嘛。对，我那片那了，我们去年龙岩地地恰恰买来的，你都先进来一下。OK， 先进来吧。谢，就那把龙就行。您都有地了。没地方去，你管他！没地无所谓，没地要拿掉。如果公家猫呢，那边我的钱老赚的，都没洗了，看也有不了，都没猫没使用呢，等等呢，好了。好搞笑。没人呢，好吧，这是。我看你，要到看明下谁他妈都给我把六千的来，六千那里工龙，谁他妈撇下的工龙都谁洗了去留着，啊的，就这辈人嘛，把这路小马的路没洗掉，多少辈人？这都是老。
没瓜，啊，你妈这里西瓜吃了，你把这奶奶还没骂我，没走吧你？不是，亏他欠的还，没弄拉倒的，没弄拉倒的，没弄拉倒的。你大姑，就是那八路的东西，谁让阿爸的，谁让真正路家玩的钱？哈哈哈哈哈！陈明，上水里外头考了。叫他家人哦，那在家没有，那我看了。这样，这样就交班了，那我就那么留着我们家，那我留着班了，这样就那么打扮了东西，这样就那么打扮了东西，不打扮了东西，那我不打扮了东西，那我留着我们家，你就那么留着我们家，那么留着我们家。啊。我叫你的爸了，咪？没打扮的起来，才来叫你吧。好吗？呀，俺老弟没叫你的瓜。没有，俺这地方内容没有。把叫，没嘛了，叫的。哎呀，那沿路就不比，就这条表跑完了起来。今晚你是不是有点累？这条表跑完了起来。叫板子，这样这条不打板子，这样这条不打板子，这样。啊，辛苦了。我操，没老板子呀，这叫老板子，这个玩的，弄地了没地呀？我哪里干地了没地呀？我操！哎呦，不在北城，不在北城。那不话嘛，脑子卡是吧？没修吧？没什么的，没修的呀。把皮路来说，脑子卡是吧？俺没修，够钱，刚走，牛，刚离车。亲妈，面子没洗乌，哈啦！哦，冇，那都是干打的吧？哎，你妈嘞，面子没洗乌，没爷爷嘛，平时也皮着，没骨头干没？哎，多了瓜。你一路考的什么？好的，你话毛娘，好的话没拉沙沙的木鱼呗，单沙的呗，还有了没嘛？都也差不多干的，没有弄出去回来。啊，没嘛多。没一路，没你莫不就打？打这个这个下，这水平嘛，出来了没打？你现在的吧，打的。糖尿病没沾一点点药。
ခင်ကြတော့ပုံသက်ရှိဖို့အားလုံးကြားမှာကြားပါစေချမ်းသာကြပါစေဒေါသအမြင့်ကင်းဝေးကြပါစေငါကလည်းပဲနောက်ကျောကိုဒါနဲ့ထိုးတဲ့ကောင်မျိုးအမတန်မုန်းတဲ့ကောင်ကိုဘူရီအားကျုပ်ကွလပါဗျာကျုပ်လုံပြုတ်တဲ့ကိစ္စခင်ဗျားကြောင့်ဆိုပြီးကျုပ်ခင်ဗျားကိုတပ်ဖို့လာခဲ့တာဗျာဒါပေမဲ့ဗျာခင်ဗျားတို့လူမျိုးကဒီလိုအလုပ်ကိုမလုပ်ဘူးဆိုတာခင်ဗျားရဲ့မျက်လုံးတွေကိုကြည့်လိုက်တာနဲ့ကျုပ်သိပါတယ်ဗျာကျုပ်သိပါတယ်ကျုပ်ခွင့်လို့ပါကိုမိုးကြီးကျုပ်ခွင့်လို့ပါဗျာကိုမိုးကြီးကျုပ်ကတော့ကတော့ပြီးတော့မှပါလေဗျာကျုပ်ခွင့်လို့ပါကိုမိုးကြီးခွင့်လို့ပါဗျာဒီမင်းတော့လူတစ်ယောက်ကိုမကောင်းကြံကိုစူးစမ်းတယ်မင်းသိပ်ပင်ပန်းနေတော့အားလုံးပဲဒီမင်းတို့ကအဲ့ဦးရဲ့လက်ဆောင်ဘာမှလည်းဦးရကျွန်တော်တွေ့လက်ဆောင်လို့ပါဦးဦးပေးတဲ့လက်ဆောင်လည်းခွင့်ပြုသားမအောင်ပါဟာဟာတောင်းဖို့တော့ကြီးဟဲ့မိမတုံးဆောင်ကျွန်တော်တော့လိုဦးရအခုမလိုပေမဲ့နောက်တစ်ချိန်မှလိုမှာပါကွယ်ဒီကားလိုက်စမ်းကျေးဇူးပါလို့ဦးမြတ်ကြီးအမှန်ကဦးမြတ်နဲ့ကျွန်တော်ကြားမှာလက်ဆောင်ပေးစရာမလိုပါဘူးကျွန်တော်ဒီရန်ကုန်မြေကိုခြေချရတယ်ဦးမြတ်ကျွန်တော်ပုံမှာကူညီခဲ့တာလေစောင့်ရှောက်ခဲ့တာလေကျေးဇူးရအများကြီးပဲကူညီတယ်ဆိုတာကလည်းလူစားလူစားရှိတယ်လို့ကူညီမှအကျိုးသက်ရောက်မှုရှိတာကွာမောင်ဖိုးတေလိုလူကကူညီထိုက်တဲ့လူတယောက်ပါကွာဒီဘက်ပိုင်းမှာလည်းမောင်ဖိုးတေလို့တတ်တည်ကောင်းတဲ့သူကအရှာသားကွယ်ဟောဒါနဲ့ဦးမေးမယ်မေးမယ်နဲ့မမေးပြေသေးတာဦးတရိယာတို့တခါတည်းမေးလိုက်အောင်မယ်ဘာများလဲဦးလေးမြစီးပွားရေးကိစ္စစီးပွားရေးကိစ္စကလောလောဆယ်ရေးမကြည့်သေးပါဘူးမင်းလို့တမန်အောင်မြင်နေတာပဲကွာဦးမေးမှာကမင်းအိမ်တော်မပြုတ်သေးဘူးလားလို့အဲ့ဒါကျွန်တော်တခါမှမစင်စားသေးဘူးတခါမှမစင်စားဘူးဆိုပေမဲ့အိမ်တော်ရေးဆိုတာဘဝမှာတခါတော့စင်စားရတယ်ကွာမင်းနောက်လုံမဲ့စံကုန်တဲ့လုပ်ငန်းကြီးမစခင်မှာအိမ်တော်နိုင်နေမဲ့မိမတယောက်အမှန်တော့လိုအပ်တယ်ကွာကျွန်တော်စင်စားပါမယ်ဦးမြတ်စင်စားမယ်ဆိုတဲ့ခေါင်းစဉ်အောက်မှာအကြာကြီးဝင်ခိုးနေတာအဲ့ဒါစင်စားနေတာမဟုတ်ဘူးကွာတွေးဝေးနေတာကြည့်ကြပါဦးလေးမြတ်ကြီးစဉ်းစားရတယ်ဆုံးဖြတ်တာရှေ့စဉ်နောက်စဉ်ဖြစ်လာပါလိမ့်မယ်ဦးလေးမြတ်ကျွန်တော်တိုင်ပင်ပါမယ်အဲတိုင်ပင်ရင်ဥကိုပြန်ဝဲပြုတ်ဟုတ်ကဲ့ခုတ်လေးဗျာ
မင်းမင်္ဂလာတရင်ကိုကိုစောင့်ရနေမယ်နော်ရောင်းမနဲ့ခုတ်ပလိုက်ပါတူတူပြောမှာမင်းကကြားပါကြားကြားပါဟာဘာဖြစ်လဲကြားမယ်ဘာဖြစ်လို့လဲဗျာခုမှလမ်းတော့ခိုးတင်နေအဖွဲတယ်ဘာမှမဟုတ်တော့ကြံစီလည်းမသိဘူးဩမဟုတ်ဘူးနဲ့တူပါလေဘာလို့မဟုတ်ရမှာလဲလူမိုက်ဆိုဘယ်တော့ကောင်းတာလို့ပြောလို့လဲကိုကြီးနဲ့တော့ကြာနေလိုက်ပါအေးလိုက်ပါโคตรดีอะไรวะเจนเสียพุทธิมีนาตัวอาจารย์ทําไว้ขึ้นဆက်ပါပြတာဖြစ်ခါဆက်ကြလို့ရှိမယ်ဘာမှမဟုတ်ဘူးဟုတ်တယ်ဟုတ်တယ်ကျွန်တော်ဖြစ်ရောဘုံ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 
ပြောတာဟမ်ကျွန်တော်ဘာပြောလို့ရေးမင်းပြောတယ်ဘာလို့ဘာလို့ဘာလို့မင်းမအောင်ဘာလို့မင်းမတယောက်ကိုအာမင်းချင်အာဟဲ့ဆရာကျွန်တော်ဘာလို့ပြောလို့ဆရာဟုတ်တယ်ဆရာကျွန်တော်ဘာလို့ပြောလို့ဆရာပြောဆရာအားမလားအာမင်းတော့တောင်းကြောင်းကောင်းအကောင်းလေကောင်းပါဘူးကျွန်တော်ကတော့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 ကျွန်တော်ကောင်းလို့ကြည့်ကြည့်တော့ဘယ်လိုလုပ်ကြလဲ။ဒါကမတို့ကိုစလက်ကြီးတွားနေတယ်။ဒီကမင်းလည်းအားဒီကိုစလက်ချင်းချောက်ပြီးတော့လာရဲ။ငါ့ကိုကြောက်ပြီးပေးစားတယ်လို့ကျွန်တော်အစ်စ်ကလေးကိုပြောတော့။ဒီလေးလေးစားနော်။ဟုတ်ကဲ့ဟုတ်ကဲ့။ဟုတ်ဆုတော့။ဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်ကဲ့။ที่ชาวซ้ําเนี่ยนี่ซ่าอีกว่ะไม่รู้พูดอะไรอ่ะมาเดี๋ยวมาพูดซะหน่อยดิดูแม็กซ์อ่ะคาเดรีจ่ะชื่อเนี่ยคือลูเจโรขึ้นตัวเลยเออลูชวนมาเหรอลูชวนมาจะทําไม่จ้าวอ่ะเมียลูไมค์ก็ลูชวนเราเนี่ยดูแล้วลูชวนไมค์เนี่ยงาเปล่าอ่ะเอ้าเนี่ยอ่ะไม่ใช่มั้ยอ่ะโอเคๆ ตัวนี้เนี่ยเอาขึ้นมาป่ะบ่รู้ดิอีกว่าตัวนี้เนี่ยเอาขึ้นมาป่ะเจินน่ะป่ะนี่แม่ล้านนี่ตีขึ้นเลยว่าตัวเลยจริงๆว่าไม่เลวตะค้ามาดิโจ๊กตาดิบ่รู้ดิซื้อขึ้นมาป่ะต้องดูป่ะเออแล้วขอได้กันป่ะถ้าได้ก็ได้ ยาปยาตาลาตะกาสุเนยอกยาตะโกตุโกเกมโมโซยาอาโตเนสุโมโซเกมโมโซยาอาเนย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 า
你说你，哦，对，嗯，那我先去，我不要了。可以，那可以，啊，我。
တို့ကူရလေဘာဖြစ်နေရလဲအခုပဲလာလာလာအခုပဲတော်တော်သွားနေရုပ်ရကိုခတ်နေရပဲအီးကွာငါပြောပါလေလူမိုက်ကအချင်းနဲ့တွေ့လို့လူရွှေမိုက်ဖြစ်သွားပါတယ်လို့ဟုတ်တယ်ကွာရီးရတယ်သူချာကြည့်လीရီးရတယ်ပဲငါပေးချာကြည့်ထားတာလူတို့ညတည်ရူလားဟုတ်တယ်ကြီးအခုလိုချင်ရင်အချိန်မရတော့အခုရတောင်းခိုင်းလိုက်မယ်ဘောကွာအမှန်ကတော့အုတ်ထင်းသူကနေပြီးတော့အရင်ကြိုလာပြီးတော့တီးခေါက်အောင်လေသဘောအဲ့မဲ့ကျုပ်ကိုယ်တိုင်ကအုတ်ထင်းသူဖြစ်နေတော့အကျုပ်ကိုယ်တိုင်ကလာဟောဟုတ်ကဲ့ပြောပါရှင်အဲ့မပြောခင်တော်မြတ်တင်စိတ်ထဲမှာထားမှာကကျုပ်ကလမ်းမတော်ဖိုးတီတို့ဒီအရှင်အဝါလေးအဲ့ဒါလေးကောင်းနေနေဖဲတာသူကတာမန်လူတယောက်မြေဝကျွန်းပေါ်ကနေတက်လာတဲ့ဒေါ်သာလီဖိုတီအဲ့လိုစိတ်ထဲမှာဒါကျုပ်ကိုကြောက်ရမလို့ဘူးအဲမကြိုက်ရင်မကြိုက်ဘူးအားနာရမလို့ရင်းလို့ရနော်ပြောပါရှင်ပြောပါဒေါ်မြတ်တင်ရဲ့တမီးကိုကျုပ်ကမြစ်တာရှိနေပြီအဲ့ဒါဘယ်လိုသဘောထားများရှိလဲဒေါ်မြတ်တင်ရှင်အမှန်တန်လဲနော်ကျုပ်ကမကြိုက်ရင်မကြိုက်ဘူးညင်းလို့ရစိတ်แท้ရှိတဲ့အတိုင်းသာပြောကျမအနေနဲ့ကဘာမှညင်းစရာမရှိပါဘူးရှင်ဒါကျမရဲ့စိတ်ရင်းအမှန်တိုင်းပြောတာပါဒါပေမဲ့သမီးလေးရဲ့သဘောကိုတော့မေးပြရစီကျုပ်လိုချင်တာအဲ့ဒါပဲအဲ့ဒီသမီးရဲ့သဘောတမ်းအမှန်ကိုကျုပ်ကသိချင်တာတုံးအားပြီးပြောတဲ့စကားမျိုးကိုကျုပ်မလိုချင်ဘူးနော်သူစိတ်ထဲနဲ့သူစိတ်ကြိုက်စဉ်းစားပြီးသူဆုံးဖြတ်တာကိုကျုပ်ကလိုချင်တာဟုတ်ကဲ့ကျေးဇူးတင်ပါတယ်။အော်ဒါနဲ့ဘယ်သမီးကိုညာပြောတာပါလဲရှင်။စိတ်မထိုင်နဲ့ကောင်းပါလေ။အော်ဟုတ်ပြီဟုတ်ပြီ။ဒီတိကျုပ်ပြောချင်တာဒါပဲ။ကလေးမလေးရဲ့သဘောထားကိုသိရပြီဆိုရင်ကျုပ်ကိုကြောက်ရမှာပေါ့။စိတ်ချပါကိုဖို့တည်းနေပါဦး။ကော်ဖီလေးတောက်သွားပါအောင်။မတောက်တော့ဘူး။တို့ဒါအိတ်ချင်ညာတညာလုံးမအေးရသေးဘူး။တို့ဖြတ်ဘူး။ဟင်?ကြောက်ရနော ရှိလို့ပါလားရှင်အခုလိုမနေ့ဆုံးဆုံးစီစီရောက်လာတော့ကျမဖြစ်မထိတ်တောင်းလာတာရှိလိုက်တာဟုတ်ဆိုင်မညာကလေးတွေပြုံးမဆုံးမှရှိလို့ပါလားရှင်
ပြောတော့ကဝေးဝန်သွားနေသူအပြင်းထွက်နေဟုတ်ကဲ့ဟာအဆင်ပြေလို့ပြောတော့ကိုကြီးငါကတော့ဒီဟာဘာပေါ့ဘာလို့ကိုကြီးရလေဘာဖြစ်နေရလဲအခုပဲလာလာလာအခုပဲတော်တော်သွားနေရောက်ရောက်ကိုခတ်နေရပဲအေးကွာငါပြောပါလေလူမိုက်ကအချင်းနဲ့တွေ့လို့လူရှင်မိုက်ဖြစ်သွားပါတယ်လို့ ဟုတ်တယ်ကွာကြီးရတယ်သူကြီးချာကြည့်ကြီးရတယ်ပဲဒါအသေးချာကြည့်ထားတာလူတို့ညတည်ကြီးလူလားဟုတ်တယ်အခုလိုချင်လို့ရှိရင်အချိန်မီအောင်ကိုယူတောင်းခိုင်းလိုက်ပါဘောကွာအမှန်ကတော့အုတ်ထင်းသူကနေပြီးတော့အရင်ကြိုလာပြီးတော့တီးခေါအောင်ပဲသဘောဒါပေမဲ့ကျုပ်ကိုယ်တိုင်ကအုတ်ထင်းသူဖြစ်နေတော့ အကျိုးကိုယ်တိုင်မလားဟုတ်ကဲ့ပြောပါရှင်အဲ့မပြောခင်ဒေါ်မြတ်တင်စိတ်ထဲမှာထားမှာကကျုပ်ကလမ်းမတော်ဖိုးတေတို့ဒီအရှင်အဝါလေးအဲ့ဒါလေးခေါင်းထဲနေဖဲတာကျုပ်ကတာမန်လူတယောက်မြေဝကျွန်းပေါ်ကနေတက်လာတဲ့ဒေါ်သားလေးဖိုးတေအဲ့လိုစိတ်ထဲမှာထားကျုပ်ကိုကြောက်ရမလို့ဘူးအဲ့မကြိုက်ရင်မကြိုက်ဘူးအားနာကြမလို့ရင်းလို့ရပြောပါရှင်ပြောပါ ดอมญาติเนี่ยตะมี้โจกก็มิตรตาရှိနေပြီအဲ့ဒါဘယ်လိုသဘောထားများရှိလဲดอมญาติရှင်အမှန်တန်နဲ့เนาะโจกကိုမကြိုက်ရင်မကြိုက်ဘူးညင်းလို့ရစိတ်แท้ရှိတဲ့အတိုင်းသာပြောကျမအနေနဲ့ကဘာမှညင်းเสียမှာရှိပါဘူးရှင်ဒါကျမရဲ့စိတ်ရင်းအမှန်တန်ပြောတာပါ ဒါပေမဲ့သမီးလေးရဲ့သဘောကိုတော့မေးပြစီအောင်ကြုတ်လို့ကျင်တာအဲ့ဒါပဲအဲ့ဒီသမီးရဲ့သဘောတမ်းအမှန်ကိုကျုပ်ကသိကျင်တာတော့အားပေးပြီးပြောတဲ့စကားမျိုးကိုကျုပ်မလို့ကျင်ဘူးနော်သူစိတ်ထဲနေသူစိတ်ကြိုက်စဉ်းစားပြီးသူဆုံးဖြတ်တာကိုကျုပ်ကလိုချင်တာဟုတ်ကဲ့ကျေးဇူးတင်ပါတယ်အော်ဒါနဲ့ဘယ်သမီးကိုများပြောတာပါလဲရှင်စိတ်မထိုင်နဲ့ကောင်းပါလေအော်ဟုတ်ပြီဟုတ်ပြီ ကျုပ်ပြောချင်တာဒါပဲကလေးမလေးရဲ့သဘောထားကိုသိရပြီဆိုရင်ကျုပ်ကိုကြောက်နေတယ်နော်စိတ်ချပါကိုဖို့တည်းနေပါဦးကော်ဖီလေးတောက်သွားပါဦးအမှန်တော့ကျုပ်တအားအိတ်ချင်နေများတညာလုံးမအေးရသေးဘူးကျုပ်ပြောဟင်ကြောက်ရလား ဟာလူကြီးတွေရောက်နေပြီအားနာစရာကောင်းလိုက်တာပြပါပြီတော်လေးပြပါတယ်ဗျာရပါတယ်ကျွန်တော်တို့ကလာတောင်းနေဆိုပေမဲ့ကျုပ်သဘောထားကိုသိနေပြီပဲအေးစေတာလုပ်ကြပါဟုတ်ပါပြီအာဒီညက်ဒီကပြောရမယ်ဒီမှာပုံပါပဲအကြောင်းကြီးပါဗျာငင်္ဂလာရက်မြရွေးပြီကလည်းအစီအစဉ်ကပြီးတော့ပါတယ်ဗျာကျမကလည်းဒီကျမသမီးလေးရဲ့သဘောထားကိုတိခောက်တင်တယ်လို့တိခောက်ပြီးပါပြီ သမီးတွေကလည်းအမေသဘောတိုင်းတာစီစဉ်ပါဆိုလို့မောင်ဖိုးတေကိုကြောင်းပြန်လိုက်တာပါကျမကလည်းအတွက်ရွေရကြီးလာပြီဆိုတော့ဘာမှလေးရရမလုပ်နိုင်တော့ဘူးအဲ့တော့ဒီကလူကြီးနေနေမောင်ဖိုးတေတို့ကတင့်တယ်လို့ကြည်စီစဉ်ကြပါခိတ်စားမရှိပါဘူးဓမ္မတင်ဓမ္မတင်သမီးရဲ့သဘောထားကိုဟောဒီကမောင်ဖိုးတေကလူကြီးတွေရှေ့မှာတိတိကျကျသိကျင်လာမေးတာကြီးကပါဟဲ့ဟုတ်ပါပြီဟုတ်သမီးသမီးရဲ့မပြေးသေးဘူ
Yau kya da gong tu lo chou Ke mo so yin a to ne Mo zon ke mo to nai me Nani? Wan ka? Thank you.
จมัดตมีดีตรุตมีลองเข่งๆอีบาเวชิดีโลวาดรอเปียวเปียวมาแล้วอ้านาเลยบ่เปียวลุเลยไม่ผิดลุวะบ่าเมียเปียวเสียชิลุบาเลยชิเปียวเสียชิล่ะเปียวบาอะคูหาโอ้ฟังหูบ่าวตัวเมียเด้ทีกองเก็บโหลจินจีจ่าล่ะมีผิดจินอกงมาแล้วก็ไปซะไปล่ะบ่าวพูดนี่ตีจินเน่คินๆเยตบอดากูเมิโลยาบาทีอ่ะมักคินๆหีอ่ะကျွန်တော်နဲ့လက်ထပ်ဖို့တဘောညပါရဲ့လားလို့ကျွန်တော်သိချင်ပါတယ်ဟုတ်ကဲ့ကျွန်မကိုယ်တိုင်တဘောတူလို့ခံရတာပပြန်နေတော့ကြာတော့တပည့်တွေကဒီလိုညမှာစားမယ်တောက်မယ်ပြုံးမယ်ပါမယ်ဆိုစားဝယ်ကိုပို့ပြီးရှင်းနေတယ်ကြီးစိတ်ဆိုးခွေးရညမိတ်ခင်ရေးစားတောက်တတ်တယ်ဆိုတော့သွားစီစီပြီးမလို့ทีนี้จังตอดแต่เลยสรุปหลุดไปเองโหไล่ปุ๊บไปได้อุปุยรัวกูนี่แจกตัดตาเลยปุ๊บแจกตาทีนี้อยู่สร้างเงินเยอะจริงก็เลยอย่างใช่ป่ะกูจบทีนี้จบกูไอ้หนองอยู่อ่ะจินน่ะไม่ผิดหรอกไอ้ที่รู้แล้วกูจุกอ่ะนำเป็ดเนี่ยจ่อจ้าเลยအဲ့တော့ကျုပ်ကိုအိမ်တော်ပြုရတာနိနိကာကမှဖြစ်လာလို့လောင်းဝင်းကျင်ကပြောတဲ့လောက်မစိုးဘူးဆိုတော့ကျွန်မခံမှန်းမိပါတယ်ပြီးတော့ကျွန်မကိုယ်တိုင်လည်းကျွန်မကိုလက်ခံနေတယ်ဒီလိုကြားရတာကျွန်တော်ဆရာကောင်းပါတယ်အဲ့လိုသဘောမျိုးထားပြတာလည်းကျေးဇူးတင်ပါတယ်ကြီးကြီးတခုခုပြောချင်နေပုံရတယ်ကျွန်မတို့ကတော့မေးချင်ပါတယ်မေးပါဟိုအိမ်မာလာတောင်းတဲ့နေတုန်းကကျမထွက်လာတော့အကူကြီးတစ်ဖက်ကမျက်စိမျက်နှာပြင်းတယ်ရုပ်သေးဖြစ်သွားတာကိုကြီးလှမ်းတာတွေ့လိုက်ရတယ်အဲ့ဒါဘာဖြစ်တာလဲကျမနဲ့ပတ်သက်တဲ့အကြောင်းတစ်ခုရှိလိမ့်မယ်လို့တော့ထင်တယ်ဒါပေမဲ့ကျမမတွေးတတ်ဘူးမန်တိုင်းပြောလိုက်ရင်တော့စိတ်မကောင်းစရာကြီးဖြစ်နေတယ်မပြောလို့လည်းဘာမှတော့မဖြစ်ပါဘူးအရင်ကြည့်ပါဒါနဲ့အခုခင်ခင်ကြီးနဲ့ကျုံနဲ့ကလင်းမြန်းဖြစ်သွားပြီဆိုတော့ပုံမှန်လေးလေးမကောင်းကျုပ်ကလည်းပုံမှန်လေးလေးမပြောချင်ဘူးတော့ကိုကျော်ပါကျမကဒီမင်္ဂလာဦးညမှာတောင်တွေးမြောက်တွေးနဲ့အချိန်ကုန်ချင်ဘူးစိတ်တန်တန်လေးပြန်တန်တန်နဲ့ပဲပြောရှင်ရှင်ပြည့်စင်ပါတယ်ရည်စရာကောင်းလေကျုပ်လာတောင်းတာကစေစေကြီးကိုခင်ခင်ကြီးမဟုတ်ဘူးလူကြီးတွေကဘယ်လိုအမှတ်မှားသွားတယ်မသိဘူးစင်စင်ရဲ့နေခင်ခင်ကြီးဘယ်လိုဖြစ်သွားတာလဲအဲကျိုးတွေတွေမဟုတ်ဘူးလို့ထပြောလို့အဲ့ဒါကျိုးကတားလိုက်တာပါဘူးကိုကြီးအဲ့တော့ဘာလို့မငြင်းလိုက်တာလဲဟုတ်ကဲ့ကျွန်မကိုယ်တိုင်တော့တူလို့ခံနေတာ
좀 이해해 볼게요. ตะคาคาจ้ะรอกูผิดฉินในสันนัตเถตะเพตตาเยอะเสกคงดุขะอี้จีเลยจุบะติเยจุจองคิงคิงอะญาชิมาเสกกวยรอดาผิดสีจีกูกูยั่วบ่มาจีรอกูรู้บ่กูจุบะฟูซาสุดาโยมเนี่ย สีนามันดูดอกอยู่ปีเลยสุดาลูกจุกยงนะลูกจุกสีนามันลูกจุกประมาณนั้นเลยปีนั้นคือจุกยาอ๋อโอ้ยจังหวะนี่ต่างสีกันมาไม่เข้าตาแต่ตอนลงชิ้นเสียไม่เคยอีกด้วยนี่ต่างมาบ้าไปรู้เพียงแต่มาเองเฮ้ย เขียนเขียนยิ่งจุกูมีดามชีเป็นเลขาเนี่ยคือมีดามชีเป็นเลขาในตัวนั้นจุกันเลยมีดามชีพวกเอ็งมาเรียนยิ่งมากกว่าพูดดีสุดเลยก่อนสิ่งมาบ้านบ้ามันไม่รู้อะไรกูจะสู้คือไม่บ้า มาลุงเลยกูยังกระร้องอ้าวมาลุงเนี่ยมาลุงอะไรดีไม่ยามพี่หนีไปอุตส่าห์มาลุงเนี่ยทีนี้เจ้ากูน้าเลยเลยน้าเลยไปเลยส่วนจุจีน่ะพี่ทีนี้จี้อะไรยังเป็นมันนี่น้าหรอเนาะ ก็พอดีไม่สวยอีกกูตาจ๋อจุกกูด้วยจริงๆเลยสุดแล้วพี่ตาสมอง
就古来的给啥？业绩怎么给啥？所以说，哎呦，看伢那就干出来不了，将来没戏子。就我业绩给啥？啥嘛没戏，没所以也塞开嘛。俺那嘛不读嘛没戏，无论塞在他那呀，塞比所以那个。对不？看伢意思了，看伢时间了。啊！我就拿来给啥？看人家骗你的三十一给啥？看人家三十有三单小样，哎，给啥？看人家那水流样就啥？就三十有小米样嘛，啊，小看米了怎么样嘛？啊，米样嘛，样嘛不，热的呗啊，米流进的，啊，米样嘛，样没，我样那不蛮热的，不蛮好了就拿我呀。看伢就跑在那些热波微微的回来，边养着嘞，撇在那热的小鱼养。哎啦，看伢就是个怎样了嘛？地方不好的，看伢养里的热锅，听明白吧？那没骗人喽，就热锅不听的人，看伢也老把我人听，看伢啊。未来看见只有三么的内幕了喂，要弄阿面的面一定要，你可不要弄大歪理。大歪理没？看伢谁个不那么要来的路啊呀？这个哟，这个阿面一票变的呀，啊，减肥了，面都不够用，拉腰瘦了，就关系人三年工了，为了一路摘的这些药，八年。但是叫我过别人过度的路，骗你嘛，宝贝。他们家是要生的，就回来吧。他们啊，生的太快嘛呗，谁来逍遥嘛？但是就个南边哪里嘛，我呗，地方够不的，就他们家听到了没人。哎，没干的，就说苏家的苏比了，只有他们了，只有那边人。他们家最家了喏。你妈够不得，你妈能干嘛呀？他想回来就给你介绍一下。三五楼的米老鼠是啊，秀米的。嗯。叫他秀老鼠。没啦，你是垃圾，就像对别人嘛，家牛牛，牛油。你讲你米念的是啊？哎，这多路米秀的多。我理解。三公的大脚。都那对劲，你那得吃五大椒呢，对劲呢。都拉来路边来，拉么着铺地拉来路边。人那办的嘛，他的。看你，那我就笑嘛。
ดูเมียเลยลูกกูพูดดีกว่าล่ะจุกกับขะเหมียวกูดูอาชีนี่မျိုးเนี่ยเปลี่ยนตุ้ยเลยเหมือนกูเพิ่นมาท้าวใส่นะลงนี่เจ้กวยไปไอ้ห่าได้บ่งๆเลยเนี่ยเช่นขะเหมียวตลอดใส่มาล่ะเว้ยก้าวมาเลยก้าวมาเลยโหร้องอ่ะจุกเปียวดูขะเหมียวลุกขึ้นเลยสิอะเย็นนี่เลยไม่ส่งชุ่มอะเม็ดนี่อะยายะ คุณรู้ไหมนั่นมีอะไรเสียพี่สาวคุณรู้ไหมโอเคเดี๋ยวว่าฉันจะพาคุณไปอ่ะชัวร์เอาคุณมาเจอผมเป็นสุขไอ้ด่าพี่โอ้ท่าไอ้ด่าพี่โอ้ท่าสักเรื่องไอ้หนูตัวดุเกย์เนี่ยพี่โอ้มองมองขอร้องว่าอย่ามาทุบเลยเนี่ยองค์โยขอมาอย่าทุบจริงนะกู เอี้ยขมย่าส่งชงตัวอะไรเลยจะรู้สึกเอาดีด้วยขมย่าใส่ได้เลยจ้ามีเนี่ยมันเลยเน้มีอาเลยเงี้ยมีเนี่ยขมย่าหลุดเลยยังอยู่ทุกปีจะลงไหนขนาดนี้บ้างตาลีบ้างดูเลยตะคู่เลยสิขมย่าจุดเยอะเลยสีเนี่ยเวียมีจุดตุเยอะเลยสีเนี่ยยาวอ่ะ ที่ทุกคนมาไล่นะแล้วถ้าบ้ามาเสียชีวิตจุดดูเบื่อแล้วทบทวนอีสวยเนาะมาเสียไม่ใช่หรอกทุกทีเลยมาเสียชีวิตเลยที่ทุกคนไม่เอาเบื่อยิ่งชูกันเนี่ยเองนะเป็นน้ำมันเนี่ยสิมันเลยอุตส่าห์จะแล้วเดี๋ยวเดี๋ยววันนี้ยาเป็นมาเยี่ยชูกันเนี่ยเองนะสิ出警了，有把枪毙了。
มิโนลิ้นซวยอองเซ็งพวยโอติล่ะติดิติดิลิ้นซวยอองเซ็งนำไหนที่ดูดูเรื่องอะไรพวยเนี่ยเปล่าอะไรเดี๋ยวไม่เอาพวยเนี่ยจะดูเรื่องพวกปัตตานีอะไรลิ้นซวยอองเซ็งจะพวยลงตรงนี้หรอแล้วมันเอาพูดเดียวอเมริกันส่วนหนึ่งเปล่าจะดูน้ำเลยอะไรพูดเดียวนั่งมาอเมริกันมาเงินชินีนะเซ็งตะทีอุ้มยาเลยอะไรเซ็งตะทีอุ้มยากะ พอดีบ้านลูกกูยิ่งท้อกว่านี้เลยทุกเจ้าสุขสันต์สุรุตัวอภิรูปเพี้ยนเลี้ยงสวยองค์เซ็งพ่อยาเซ็งตะเทียอุ้มยาวทำไมได้ชินเลยพอดีชินเลยตายอย่างนี้อันนี้ดูดูอ่ะเลี้ยงสวยองค์เซ็งพ่อยาแต่ท้อชะไรอยู่อุ้มยาวที่อันเนี่ยพอดีทั่วทั้งมาเลี้ยงสวยเรียเลยทำไมได้ปีเดียเนี่ยดูรู้กู มองอยู่มีเปล่ารู้เรื่องสวยองค์เซนโดกูสูเจ้าพ่อวิสุเปล่ารู้ได้ไงฮะตัวอู้เมียเราเช่นนั้นเถอะพูดเดียวเราเช่นนั้นว่าอู้เมียงานเจ้าสุเชนงานเลือดอังมันเมียกูนี่เลยปั้นบุเลยดาวตีลูกอู้เมียงานยันชาแต่เมียแต่เส้นเงินกูยังว่าบ้าเบี้ยวจะไม่อยู่ โลจิโนอยู่แล้วเว้ยแล้วพยายามตรวจสอบท่าเลยเส้นวายุวิรู้ยันชาแล้วไม่ยันลงเนี่ยกว่าตัวรู้อุบลีแต่ยืดอยู่มาพิบูสุระโอ้จนเราโกหกเดียวแล้วเราตีไปแล้วโอ้รู้อะไรสิเนี่ยจนเราเปลี่ยวอ่ะเจ้าสุเอ็มมองอยู่ไม่เปลี่ยวรู้เลี้ยงสวยเอาเส้นรู้เล็กเชื่อสุระงานดีอ่ะ สังคมเนี่ยตาจอรู้ใครเนี่ยส่วนแรงงานที่อ่ะเยจีอ่ะลิ้นสวยเป็นมานานเลยสุดละตีลูกอ่ะตะกูลงไม่ได้เลยโบราณเขาเงี้ยนี่เลยงูอ่ะเยจีบีด้วยสิจ้าสุลูไม่เสียเอาเราเนี่ยนิมยาเลยลูนี่เอาเราลูจิมาเลยลูเบี้ยวะลูเราจุกุเรงลาอยู่เบี้ยสิแล้วไม่รอพูดดิ จอยที่สาวผู้จะท้องงมูลและเทียวเทนครับในเพียงอย่างนั้นแล้วดูเนี่ยครับ
เส้นเส้นยืดเด็กคู่เส้นหน้าไปมาเต้นโดมเองที่ได้ส่วนใจมึงกองคิงคิงยี่อันน้าเลยไปไหนไปไหมป้าวันเจียน้าเลยไปจากหมู่ปุ้ยเส้นเส้นนี่จะทำเยอะจังเส้นเส้นยี่ตัวเราคุยไม่เสียเสียไม่เป็นอารมณ์ตัวกองโซ่ผิดกูตัวทั่วเลยอ่ะคิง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 ดาวน์ละ เนี่ยเด็กเขาใช่ไหมเนี่ยเด็กเขาใช่ไหมเซซี่กูเซซี่อ่ะกูจะอยู่ยาวดีเอ็งดาวพี่ว่าไม่อยู่ยาวกูยูเนี่ยจูนี่นี่เรา นี่สิจริงรู้เปล่าไหมบ่เนาะอันนี้จ้าแล้วลูกเชียงป้าวุ้นเจียงมาเบี้ยวเสียเลยไม่พิลาเลยกูยังคงได้ขาดเชสิ่งสิ่งยี่ยังคงได้ขาดที่ยังมาสู้เลยไอ้รอกูอยากพาพิเศษจริงเลยสัวเบี้ยวอ่ะกูอยากพาพิเศษจริงเลยสัวเทพิเศษน่ะเบี้ยวสิ่งสิ่งยังกูยังอยู่อ่ะ ที่ได้เมนูยี่อะไรกูยี่นี่นี่เอาสโลมาลูลูเดอเอ็งเอาพี่ว่าไม่อยู่เลยยาวปีกูยี่นี่เนี่ยเลยเสียชาแล้วเสียใจยี่เนี่ยนิวยี่โอเอ็งเอาชาเบบี้ยี่เอ้าเสียใจยี่เป็นลูกตัวใหญ่กูอยากก้าวเมื่อเช้าลูกซีซันเอา เส้นเส้นเล็กขันไปยามาวะอยู่ยาเลยที่ได้มาเปล่าเนี่ยอืมอยู่ยี่เนี่ยเส้นเส้นยี่เรื่องมึงลาป่วยกองซ้อมเพี้ยกูยี่สิบเป็นกูยี่เปล่าเราเส้นเส้นเล็กขันไปเรื่อยๆจิตวิญญาณจริง อยู่ยาเลยที่ได้มาเปล่าเนี่ยอืมอยู่ยี่เนี่ยเส้นเส้นยี่เรื่องมึงลาป่วยกองซ้อมเพี้ยกูยี่สิบเป็นกูยี่เปล่าเราเส้นเส้นเล็กขันไปเรื่อยๆจิตวิญญาณจริง Thank you.
ငယ်ဖိုးတေတိုက်ပွဲပြင်းထန်ဖိုးတေမတေလို့ထွက်လာခဲ့ငါဒီနားချောင်းပြင်ငါပြစ်လို့မတော်တဆလွဲသွားခဲ့မင်းလမ်းကနေထိအောင်ချောင်းပြင်တခြားလူမတေရင်နေပါစေဖိုးတေတေဖို့အရေးကြီးတယ်ဖိုးတေတေရင်ငါကြည့်လိုက်ပြီနှစ်ခုကိုတည့်တည့်ထိအောင်ပြင်စစ်ချပါဒီမှာပါလာလို့ဖိုးတီကိုတတ်ဖို့ချောင်းနေတာ။ဟာဘာဖြစ်လို့တတ်ချင်။ကျုပ်ကြီးဟိုတတ်တော့ကျုပ်ကိုပြန်တတ်ချင်တာ။ခင်ဗျားဘယ်လိုတတ်ချင်။သူ့နဖူးရဲ့ကြီးစံနေအတောင်လိုက်ပြစ်သွင်းပြီးတတ်ပြစ်ချင်တာ။ဆရာမဖိုးတီကိုလောက်ချဖို့စောင့်နေတဲ့နောက်တည်းရ။
ကဲဒီလီစီမြားဦးအောင်မင်းအောင်ပေါင်းရပါသေးလားတဲ့ရောက်လာတန်းစီရှိခေါင်းကိုလျှောက်လာတယ်မင်းမသိဘူးဟာညိုကြီးဘင်းဒီထက်ဘယ်လိုရောက်လာဘာဖြစ်လဲကိုကြီးဘာဖြစ်လဲပြောဘာဖြစ်တာလဲကိုကြီးဖြစ်စေတဲ့နဲ့ဆန္ဒရဲ့အားလုံးဖျောက်ကျွန်တော်လုပ်ပြီကျွန်တော်ကိုကြီးနောက်ကိုလေမမရှိဘူး။မနားလျောက်ပြော။မနားမလျောက်ပါလား။ရှင်းပြော။အကိုကြီးကစင်စင်ရင်နဲ့ကျွန်တော်လက်ထပ်ပေးနေခဲ့တယ်လေ။အေး။အကိုကြီးအဖမ်းခံသွားပြီးတော့ဘာမှမလုပ်ပေးလိုက်ဘူး။အဲ့တော့အကိုကြီးဆန္ဒအတိုင်းဒီမနေ့ပဲတရားရုံးမှာကျွန်တော်စင်စင်ရင်နဲ့လက်ထပ်ပြီးပါမယ်။အကိုကြီးကျေနပ်ပါ။ကျေနပ်ကောင်းပါ။အေးဆက်ပြော။အကိုကြီးဒီဌာနမှာရှိရဆိုကျွန်တော်မသိဘူး။တွေ့ရကားတည်းမှန်ရိုက်ခွဲပြီးမှုရှာပြီးအကိုကြီးနောက်ရောက်ကျွန်တော်လိုက်လာရတာမင်းယောက်ျားမပြီးသားဘူးသူများသားသမီးကိုယူပြီးတာဝန်ယူရတယ်ကွာမင်းပြမင်းဟိုကအမေကပြီးလို့ရမင်းပြကျွန်တော်မပြောင်းဘူးအကိုကြီးနောက်မှာအန်နေရောရန်သူရောဝိုင်းနေကျွန်တော်မပြောင်းအကိုကြီးကိုကာကွယ်မဲ့လို့မရှိဘူးကျွန်တော်သိကျွန်တော်မပြောင်းဟေ့ရောငါယောက်ျားငါယောက်ျားလုံရဲခံရဲမင်းပြမင်းငါ့ကိုချစ်တယ်ဆိုရင်ခင်ခင်နဲ့ငါသားကိုမင်းမိမဖြစ်နေစိတ်စိတ်မင်းစောင့်ရှောက်မင်းပြန်မင်းပြန်ကိုပြန်ရမယ်ပြန်ပြန်ကုန်ကျွန်တော်မပြန်နိုင်ဘူးကိုကြီးအကိုကြီးရန်ကုန်မြို့ကိုခြေချကြတယ်啊အကိုကြီးနားမှာကောင်းတူဆိုးပဲတေးအတူရှင်းမကွာနေဖို့ပထမအဦးဆုံးလက်ညှိုးထောင်ပြီးတော့အကိုကြီးနားကိုရောက်လာပြီကျွန်တော်ပါကိုအခုအကိုကြီးအနေဒုက္ခကြီးဈာထဲမှာရောက်နေတဲ့အချိန်ကျွန်တော်အပြင်မှာဘလို့စိတ်နဲ့အေးအေးချမ်းချမ်းနေနိုင်ပါလေအကိုကြီးစဉ်းစားကြည့်ဒီတစ်ခါအကိုကြီးစကားကိုကျွန်တော်နားမထောင်ဘူးခွင့်လာပါဦးကျွန်တော်အကိုကြီးနားမှာနေရတယ်ဘယ်ကညိုကြီးငါထောင်ထဲမှာရောက်နေလို့ငါစကားကိုလည်းနားမထောင်တော့တာလားဟာအကိုကြီးကျွန်တော်အဲ့လိုမပြောပါနဲ့ဗျာ။အကိုကြီးပြန်ဆိုကျွန်တော်ပြန်ပါမယ်။ကျွန်တော်အဲ့လိုမပြောပါနဲ့။အကိုကြီးကျွန်တော်အကိုကြီးစကားမနာထောက်ပါနဲ့ကျောက်သားညီရန်လာမှုအမကလာလည်းထွက်သာတော်မယ်
别露露，咱没那露露光，咱别干了，哦。先生，这边你把路念别着嘞。唱片这边你上他这边，那边呢？没故意那对的啦。OK。都把马来对嘞。可以。真的妈妈喜欢，你搞嘛？都对爸妈生个宝宝嘞，弟弟吃啥？马来吧。阿面老弟他自己表娃来牛耶，都回来没撇步少年嘞，阿里爷爷老嘞嘛，我要家真正妈妈是你爸的苏来斯噶，都没有脑袋准备来打嘛。比如俺那大刘嘞，他们在那么追那路，哪来的嘛啦？哥有这种路子的说的，妈不提阿妹呀，都阿提起说路是，这种路。别弄啊！再修三三五六的，后来都加满来的这个阿呆，地米大肉上小火，就那边那个了，地干了，大的。没事了，我哪里把人留意？D A O 没上上瘾，龙舟没收啦。啊，兄弟，对没？我是那龙，都上上嘛龙舟没收啦。民国人哪么来给饶了？我问你的，不得你妈为你，都是搞点事情嘛。
ကန့်ကွက်တယ်မချီပေးဘူးဆိုရင်မချီပေးဘူးဆိုမြို့ကပြတ်တယ်တေးကြတက်ကန်တစ်ဆယ်ကြီးရေကဲရေတေးနေတော့လေငါပြစ်တယ်မနော်ဆက်ကြည့်တာပါခုနစ်ရှစ်ကိုတစ်ကဲဒီနေရာနဲ့မင်းနဲ့တန်လားမတန်လားဆိုတော့ငါစောင့်ကြည့်လိုက်ပါဦးကြောက်တို့ဘာကြည့်ကြအချုံတို့ပြောပေးလိုက်ပါအောင်မဲခဲ့ဖြစ်တဲ့အကြောင်းအရာအကုန်လုံးမိမိနဲ့ထိုက်ထဲမှာပတ်စံအလုံးလောက်ပါတယ်။မိတက်ထုံကိုပြန်တော့ရန်ကုန်ကိုတော့မှပြန်မလာနဲ့။ဘာပြောကြလဲ။ဟုတ်ပါစေ။ကျန်ရုံ။နေပါရယ်什么都是在这里边的你们还会骗吗哎呀哎呀所以没见呀嗯对
你告诉我，你是如何的？你知道吗？他故意不出来，不是这样。娘呀，你那房费哪来的？啊？房费哪来的？我房里真房费的，没被俺舅妈去不拿不了破的嘞，没被俺买的嘞，没俺不老买的，都被叫老来过的，叫老们赶紧把他捉来的，叫老都要到外面当警的，俺俩没下午，我就来前面，我就来下面房里，我就下面。好的。没路房的大爷，没那房大爷找到一块家了，我就找我来开门，不要谁家猫，不要骗门的，喏。哦啊啊啊！要家不来的咱们，我就来的，路外的走。家里要不家人了，来家里两个，我们现在我这来家里。一百块，我有新平板，喏，咱们进来我们了，咱进来我有新平板，好不？喏，哎，好，啊对，我有。打来来开。打不来的，打过来了。啊，我你们进来我啥？打进来我有新平板，喏，一百块的，另外我有这个拿着，喏。好比了，走。啊，恁那老婆在哪了？哪大伯，我就要哪不了。哪不？我就要的，都老老难，我唱。好，都老难的，我就不老难嘛，大的。我就要的买肉，但是早点点吧，早点点，我早点点。啊，我就因为差一步吧，差一步我就叫过来，我就给他打打差评。啊，打来叫了不？我就用那年哈子打到俺娘们地方嘛不？我没有下来，都是我那样不溜溜吧？打到了给奶奶了吧？奶奶了。打到了给奶奶的时候，都是妈妈洗的，打完洗要溜完没？打的。都是妈妈边家娘们洗不的，要打俺娘边家洗要溜完没？都是妈看俺娘家的木洗的，打妈边家没？人家不想多了，好了，都是嘛，找对阿内，内政不说事，大妈，新年弄对阿内，过年啥对阿说事啊？啊，大爷，这个俺老伯要人了啦，俺老家有大，都是内面。嗯。我一包的蛋做人，都是叫他给来嘛。给来嘛，我的，我有一包的蛋拿到，都是到到娘家嘛咯，都给过来。啊，到娘家都别别，到你某了，都是。大爷，我没拿错嘞，刚刚你有病吗？娘的，我大姑呢，怎么才蹲着？你可以找下来呀！三三姨，我还得大考大来，疼吗？不是，可以疼。放下，放下。妈，这老边老对象记得，牛姨说来讲，买来的得点小红，第一年闹嘛，第六天就妈把那卡退了。他李姨说了，那对边嘛拿来就给我报答，自个得点的表露出，拿没来嘛，都得给来看了。知道面哪里，谁来的？妈知道我皮来的。大队，知道六皮子，六裤子谁的？二皮，李云嘛，他是谁抢的呀？知道还有吗？Thank you.
我一年啊，没单没呀，我有病，别让他这边漏呢，同学，这种打开，这种亏了吧？这种，过一天单位就好几样，没单位就多一买，这种亏了吧？这种单位没地方去了。 哎，路对面阿在古代，个个人下来便宜了，看阿的，对阿屋里扫码了，看阿，没别多嘛，阿路没偏心的，加拿大，大，没呢，没有呢，没我阿屋，没呢，喏，没偏阿嘞，没有，阿些阿来嘛，这些，没阿，这钱嘛，地面大主有，乌烧阿没，地要抬到要加皮的。
ဦးညိုပြောတာနားလေလေးလေးတော့ပါနော်ဦးညိုစိတ်ချနော်ဒါလိမ်မှာပါမယ်လို့ဦးညိုကတိပေးတဲ့ဟုတ်ချောတော့တော့တော်ရရဟုတ်တယ်ပဲလေဟုတ်တယ်လမ်းနဲ့လိုက်ကြတာပဲလားတကားဟုတ်တကားဟုတ်တယ်နဲ့တွေ့ဦးမှာအကိုကြီးနဲ့တပြည့်တော်နဲ့တွေ့မှမတွေ့ဘူးဆိုတော့အသေးချောင်းမပြောနိုင်ပါဘူးခင်ဗျာဒီချိန်မှာโอเคดูเหมือนเဆုံးတကယ်တော့တုံ့ပြန်ပြီခုလိုဒီခန္ဓာမပြောက်ဘူးတိုက်ပြီးခန္ဓာတော့ဗျာဒါနဲ့ဘယ်လိုပဲဖြစ်ဖြစ်တကယ်တော့ဒီထဲမှာနေရတာလုံးချုံတော့ဗျာခုကူတရားနဲ့ကောင်းလို့ဆော့ဆော့တကဘူးဒီလုံးနေပြီးတော့အတိတ်ကလည်းမကူပါလေမရောက်သေးတဲ့အနာဂတ်အတွက်မကြောက်ကြဘူးယခုရှိနေတဲ့အချိန်ခါလေးမှာကောင်းကိုကိုတတိယဘောကိုကိုမတရားအပြစ်ပြုတွေကိုဖွင့်လို့ပါဖွင့်လို့တည်းဆိုတာတိခတာမဟုတ်ဘူးအောက်ကျတာမဟုတ်ဘူးအနိနာခတာမဟုတ်ဘူးအနိုင်ယူတာမဟုတ်ဘူးဖွင့်လို့တည်းဆိုတာကကိုကိုကိုလုံးရောက်ခွင့်ပေးလိုက်တာကိုကျွေးရှိလို့ခါတာပဲကိုကျွေးဆိုတာယဟန္တာကိုရှောက်လို့မရဘူးဆက်ခွင့်ကိုဆက်လိုက်ပါနောင်တမရာတိယူသွားပါလေကြည်ကြည်နဲ့နဲ့ကြီးပေးဆက်လိုက်စမ်းပါတင်ပါဗျာတင်ပါဗျာတို့ရောခိုင်းရပါလေဗျာတို့ရောဆက်ပါကိုကျွေးကြည်အောင်ဆက်ပါတိဂါမီကျမ်းနေတဲ့အချိန်ရင်ဆိုင်လို့ပြောတော့အင်းအားမရှိတော့ဘူး
别路人三样的，别路，两边不要两边。但是话是啊，路得修的，别起码得修的，不都嘛得用他们家。俺的路个得修的起码，那里边个文理出来得理他嘛，过亏有点没压边的。他边上地头过看那过来，我们没丢。俺的路个过亏有点没压边，过看那过来，白路阿古都谁嘛？你为什么比我好？俺俩属于爷爷一家多的，俺俩尾巴在那修的好的。俺的路呗，过困不见没呀？俺的过石头，白路阿古都谁嘛？我为什么比我好？今日今晚有呀。家里的亲人无言之后，跟我一样一样玩的呀。我哪里玩的呀？我哪里玩的呀？先别玩，别有便宜的家里。对于我，对吧？真正要富的话，再安的，真正要穷的，乞丐乞丐目的，真正看到的，这个愿意嫁他们，他们就富，这边人，把这种嫁来的丢呀。我那不是路家的，你也不老那的阿婆的，但阿弟弟我弟路家的，你也一年七百块的，没动那的阿婆的，家不是家不是，嗯，这阿婆的碰一些小话，碰一些变抓的喽，其实今晚没得骗，身边啊没事的。一千六个地下人民币，一千六建人民币，这是几万块？诶，这大部队，几百万嘛，新也跟比，这么多嘛，你也跟嘛是，不比大部队。这是几万块？